မင်္ဂလာပါကျွန်တော်ဘိုင်ယိုဆူအောင်ပါဒီနေ့ပရိသတ်ကြီးအားလုံးဒီ Let's Swine အစီအစဉ်နဲ့အတူပါဝင်ဆင်နဲ့ဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျဒီဗီဒီယိုလေးကိုကြည့်ပြီးတော့ Let's Swine ဆိုတဲ့စကားဘယ်နှခွန်းရှိလဲပြီးတော့ Let's Swine ရဘယ်လိုအစအစာမျိုးနဲ့လိုက်ဖက်လဲဆိုတာကိုလက်ဆောင်လေးယူပြီးတော့ Let's Swine Dinner ကိုကျွန်တော်အတူတွားရင်းနဲ့ဗီဒီယိုလေးကို check လုပ်ကြရအောင်เนาะအဖြေပေးပြီးတော့ကြည့်ပြီးဆိုရင်တော့ဒီဗီဒီယိုလေးကို Like and Share လုပ်ဖို့မမေ့ကြရအောင်เนาะ Okay နောက်မှတွေ့မယ် Bye byeလဘတမင်းနဲ့လက်တော်ဆိုင်900တပူ။နန်းကြီးတောင်းနဲ့လက်တော်ဆိုင်900တပူ။ရှိုင်းခေါင်ဆွဲနဲ့လက်တော်ဆိုင်900တပူ။အစားအစာနိုင်ရင်လိုက်ဖက်တဲ့လက်တော်ဆိုင်900ဝေါ။အရသာရှိရှိလက်တော်ဆိုင်တိုင်းတိုင်းအတွက်အစားအစာတိုင်းအတွက်ကျန်းမာတန်ဆွမ်းစီမဲ့ပရိုတင်းပေးနိုင်ပြီးအရသာရှိစီမှာပါ။လက်တော်ဆိုင်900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 တောင်းလို့တောင်းပြီးအစားအစာနိုင်ရင်လိုက်ဖက်တဲ့လက်တော်ဆိုင်900